တော်တာရှင်များအလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်။ Audiobook Section မှာကြိုဆိုလိုက်ပါတယ်။ဒီ season လေးဟာမိတ်ဆွေများအတွက်စိတ်ဓာတ်ခွန်အားရရှိစေမယ့်စာအုပ်ငယ်လေးများကိုဖတ်ပြပေးသွားမယ့်အစီအစဉ်လေးပဲဖြစ်ပါတယ်။ဝရဖို့မှာထုတ်ဝေထားသောမကောင်းမှုများအပေးကြောင့်ဖြစ်ပေါ်လျက်ရှိနေရပါသည်ဆိုတဲ့စာအုပ်လေးကိုဒီတစ်ပတ်မှာဖတ်ပြပေးသွားမှာဖြစ်ပါတယ်။မကောင်းမှုများအဘဲကြောင့်ဖြစ်ပေါ်လျက်ရှိနေရပါသည်အပိုင်းတက် Why do bad things happen? by Philip Bickle နံပါတ်1နာကျင်မှုဝေဒနာခံစားနေရသောကမ္ဘာလောကကြီးအားကစားပြိုင်ပွဲများတွင်တစ်ခါတည်း၌အားကစားသမားများထိခိုက်ဒဏ်ရာရကြတော့လေပြိုင်ပွဲပြီးဆုံးသည့်အချိန်ပြိုင်ပွဲဝင်ကြသည်ကိုကြားဘူးတွေ့ဘူးမြင်မှုကြပြီလေမည်ထိုအားကစားသမားများသည်ထိခိုက်နာကျင်မှုရရှိထားတော့လေအားကစားကွင်းနဲ့နိုင်မိမိအကောင်းဆုံးစွမ်းအားကိုထုတ်လျက်ကစားကြသူများဖြစ်ကြသည်အားကစားတရင်ထုံးလင်းကြင်ညာသူများကလည်းထိုကဲ့သို့သောအားကစားသမားများကိုတကယ့်သူရဲကောင်းများသဖွယ်ချီးကျူးဂုဏ်ပြုကြလေသည်ထိုအားကစားသမားများကဲ့သို့ပင်ကမ္ဘာပေါ်ရှိလူသားတိုင်းသည်နာကျင်မှုဝေဒနာများကိုခံစားရတော့လေဆက်လက်လှုပ်ရှားနေထိုင်အသက်ရှင်လျက်ရှိကြရသည်ကိုသင်စင်စားမိပါရဲ့လားအကြောင်းမျိုးမျိုးကြောင့်ရရှိထားသောတန်ရာများဖြင့်နာကျင်နေတော်လဲအဆင့်တန်းမြွေကျွန်ုပ်တို့လူသားအားလုံးသည်ဘဝကစားကွင်းထဲ၌ဆက်လက်ပါဝင်ကစားကြရပေုံမည်။ဤဘဝသက်သာရှိတွေးကြုံခံစားရသောဒုက္ခဝေဒနာများ၏စရင်းကိုပြုစုရလျင်ကုံဆုံးနိုင်မည်ဟုမထင်ပါ။ဥမာအဖြစ်ငယ်ဝယ်နှုပြသောမျိုးသမီးငယ်တို့သည်အသက်ကြီးရင်ပြီးအလိုမကျတတ်သောအဖွားကိုပြုစုဆောင်ရှောက်ပေးနေရသည့်အတွက်မိမိနှင့်သက်တူရွယ်တူမိတ်ဆွေများနှင့်တွေ့ဆုံရန်အချိန်မရရှိသည့်အဖြစ်မျိုးလက်ထပ်ပြီးဇနီးမောင်နှံတို့ကွာရှင်းပြက်စဲရန်ဆုံးဖြတ်ကြခြင်းကိစ္စရမျိုးဆယ်ကျော်သက်ရွယ်မိမိတို့၏သားငယ်သည်မူးယစ်ဆေးဝါးတုံးဆွဲနေကြောင်းသိရှိသွားသောမိဘနှစ်ပါးအရက်ဆွဲနေသည့်မိဘနှင့်အတူနေထိုင်ရသောသားသမီးများ၏ဒုက္ခဝေဒနာများတီးနှံထွန်းနှုံးကြဆင်းမှုကြောင့်စိတ်တော်ကားရောက်နေရသည့်လေသမားကျင်းမြောင်သောခန်းကျင်းထဲတွင်နှစ်ပေါင်းများစွာနေရမည်ကိုတွေးနေသောအချင်းသာတနိုင်ငံလုံးကိုတိုက်ခိုက်ဖျက်ဆီး၍မိဘမယ်များနှင့်မုံဆိုးမများကိုထားခဲ့သောစစ်ဇနီးနယ်တွင်ကင်ဆာရောဂါဖြစ်နေသည်ဟုသိလိုက်ရသောကျင်းစအူးဇနီးမောင်နှင့်မိဘနှင့်ပေါက်ကွဲမှုများကြောင့်လောင်ကျွမ်းပြကျသွားခြင်းခံရသောအပြစ်မဲ့လူသားများလူလိန်ခံရမှုကြောင့်ရှီဆူးမဲဆူးငွေအလုံးဆုံးရှုံးသွားရသောတက်ကြီးရွယ်ဇနီးမောင်နှင့်အာမဘူချင်း၏ရိုင်းနှင့်နှိပ်စက်ခြင်းကိုခံရပြီးပြင်းထန်သောစိတ်ဝေဒနာဒဏ်ရာဒဏ်ချက်ဖြင့်ကြံခဲ့ရသောအမျိုးသမီးအလုံရှင်လူတို့လိုက်လျော၍တရားမဝင်သည့်အလုပ်ကိုလုပ်ရန်ညှင်းဆို့သဖြင့်အလုံးမှထုတ်ပယ်ခြင်းခံရသောအလုပ်သမားအသေးရွယ်ငယ်ချင်း၌လင်သားကွယ်လွန်၍ပစ္စည်းဥစ္စာအနည်းငယ်နှင့်ကြံခဲ့သောကလေးများကိုလူလားမြအောင်တောင်းဝန်ယူရတော်မူမုတ်ဆိုးမှ AIDS ရောဂါကိုပျောက်ကင်းအောင်ကုသပေးနိုင်သောဆေးကိုမျှော်လင့်ဆောင်စားရင်းမြုံလင်းချက်ကင်းမဲ့နေသော AIDS ဝေနာရှင်မိမိတွင်ကိုယ်ဝန်ရှိနေပြီဖြစ်ကြောင်းသိရှိရသည့်နှင့်တပြိုင်နက်မိမိချစ်သူဤစားကမိမိကို၎င်းတရေသားကို၎င်းလုံးဝကူးမဆိုင်ပစ်ပယ်လိုက်သောကြောင့်ဆယ်ကျော်သက်ရွယ်သမီးလူငယ်ဘဝရုတ်ချီးပျက်စီးသွားခြင်းကိုခံရသူမြင်းငလင်တန်ကြောင့်လူထောင်ပေါင်းများစွာတည်ကြည်ကြတော်လဲမသေးပဲကြင်ရင်ခဲ့သည့်ငလင်ဘေးဒုက္ခတွေများဤအသက်ရှင်ရည်တည်မှုအတွက်ရုန်းကန်နေကြရသောဆင်းရဲဒုက္ခဇေကုသစေမတတ်နိုင်၍မိမိကလေးကိုတေဝေးမှကယ်ဆယ်နိုင်ခြင်းမရှိသဖြင့်မျက်ရည်ကျလျက်ငိုကြွေးနေရသောဖခင်အစင်မြင်သောပညာကိုစည်းဝနိုင်ခွင့်မရရှိသောကြောင့်ဘဝတစ်လျှောက်ဆင်းရဲမွဲတေစွာအသက်ရှင်နေထိုင်ရတော်မူကိုသိရှိ၍ကံကြမ္မာကိုသာအပြစ်ပုံချလျက်ချိန်ဆနေတော်သူလိန်ကြမ်းဖတ်မှုခံစားနေရ၍သူ၏ဘဝရှိရေးတွင်တန်တရားများကြောင်းယုံတုံလုံးမှုများနဲ့ဆက်လက်နှပန်းလုံးနေအောင်မိခလေးငယ်မိမိခင်မွန်းတဲ့သည့်လုပ်ငန်းခွင်၌အလွန်ပြင်းထန်စွာဒဏ်ရာရရှိကြောင်းတည်င်းကိုလက်ခံရရှိသောအမျိုးသမီးစသည်အထက်ပေါ်ပြပါစည်ရင်တွင်သင်ခံစားရသောဆင်းရဲဒုက္ခများကိုပါထပ်မံ၍ထည့်သွင်းနိုင်ပါသည်ဤကဘာကြီးတွင်ထိုကဲ့သို့သောဒုက္ခဝေဒနာများမှမြည်သူတို့ဦးတည်းမှလွတ်ကင်းသည်ဟု၏မရှိပါကျွန်တော်တို့အားလုံးပင်အမျိုးမျိုးသောယောဂဝေဒနာများဝန်တော့ဝန်ပူများပြဿနာများမတော်တဆထိခိုက်မှုများနှင့်ရုတ်တရက်မမျော်လင့်သောကြီးမားသည့်ဆုံးရှုံးမှုများကိုခံစားတွေ့ကြုံကြရသူကြီးဖြစ်သည်
မိများပင်ကောင်းမွန်သောအကာအကွယ်များရထားသည်ဟုဆိုစေကမူလူတိုင်း၌ခါးကိုင်းသည်အထိထမ်းကြသည်ဝန်တော်ဝန်မှုများနှင့်မျက်ရည်များပြည့်စုံလျက်ရှိပါသည်ပြဒနာဤဖြေကိုရှာဖွေကြစဉ်ပင်စိတ်များတွေ့ဝေလျက်ရှိနေကြပါသည်ဒီကဘာလုံးရှိလူသားများသည်ဝေနာများခံစားရလျက်ရှင်သန်လှုပ်ရှားနေကြရသည်အချို့သောလူများသည်ဝေဒနာများပုံမူပြင်းထန်စွာခံစားကြရသည်ဟုဆိုတော်လဲကျွန်ုပ်တို့အားလုံးသည်ပင်ဝေဒနာကိုခံစားနေကြသောသူများမဟုတ်ပါလားနမနေဤစာအုပ်ငယ်ဤရွေရကြကလေးငယ်တူသည်ချော်လဲ၍ပုံပဲ့သွားသောအခါသူ၏မိခင်ထံသို့အရောက်ပြေးသွားပြီးပုံပဲ့သောဒဏ်ရာကိုပြ၍မမေးသားကိုနမ်းပါဟုတောင်းပန်သောအခါမိခင်ဖြစ်သူသည်ပုံပဲ့သွားသောဒဏ်ရာကိုဝတ်ကြည်တန်းကြည်နမ်းပေးလိုက်သည်ကလေးငယ်သည်လည်းခြေနဲ့သွားပြီးသူ၏ဒဏ်ရာဝေဒနာတက်တာသွားပြီးဟုယုံကြည်ထင်မှတ်လျက်ပြန်ထွက်သွားလေသည်ထိုကဲ့သို့ပြုမှုချင်းသည်ကလေးသူငယ်များအတွက်ထိရောက်မှုရှိတော်လဲကျွန်ုပ်တို့အနေဖြင့်အမှန်တကယ်ဒဏ်ရာပျောက်ကင်းသွားခြင်းကိုသာလိုလားကြပါသည်ကျွန်ုပ်တို့သည်ဒုက္ခဝေဒနာများချုပ်ငြိမ်းသွားစေလိုသောဆန္ဒရှိကြပါသည်ဘဝတတတစ်လျှောက်လုံးတွင်ဒုက္ခဝေဒနာမှကင်းလွတ်ခွင့်ရရှိလိုကြပါသည်အကယ်၍သင်နေဖြင့်ဘဝတတတွင်ခံစားရသောဒုက္ခဆင်းရဲခြင်းပေါင်းမှလွတ်ငြိမ်းရာအံ့ဖွယ်သောနိလန်းဖြေကိုတွေ့ရှိရမည်ဟုသောမျှော်လင့်ချက်ဖြင့်ဤဆောင်ငယ်ကိုရွေးချယ်လိုက်ခြင်းဖြစ်ခဲ့သောကျွန်ုပ်နေဖြင့်သင်ဘဝတတ၏ဒဏ်ရာများအတွက်မိခင်အနံကဲ့သို့မပေးဆွမ်းနိုင်ကြောင်းဝမ်းနည်းစွာဝန်ခံခြင်းပြုပါသည်ဤဆောင်ကမိသီးရများကိုပေးနိုင်ပါသနည်းဟုမေးခဲ့လျင်ပထမအဆုံးနေဖြင့်တနာကျင်နာခြင်းဟုဖြေပြစေဤဆောင်ငယ်ကိုထုတ်ဝေနိုင်အတွက်ပါဝင်ဆောင်ရွက်ပေးခဲ့ကြသူတိုင်းဝေဒနာဆိုသည်ကိုကောင်းစွာနားလည်သိရှိကြသူများဖြစ်ကြပါသည်ကျွန်ုပ်တို့နေဖြင့်သင်တို့၏ဝေဒနာများလိုအပ်ချက်များကိုနားလည်၍သင်တို့နှင့်ထပ်တူထမြပင်ခံစားပေးနိုင်ကြပါသည်ဒုတိယနေဖြင့်သင်တို့၏ဘဝတတကိုဒုက္ခခက်ခဲခြင်းနှင့်မှလွတ်မြောက်ရေးအတွက်ဂတိမပြုနိုင်တော့လေဝေဒနာအကြောင်းအဓိပ္ပာယ်ကိုရှင်းလင်းစွာနားလည်အောင်ပြောပြနိုင်ပါသည်အဓိပ္ပာယ်မဲ့သောဝေဒနာခံစားခြင်းကိုမခံစားမရက်တည်နိုင်ကြပါရည်ရွယ်ချက်အကြောင်းရင်းရှိသောဝေဒနာမျိုးကိုမူရဲရင်စွာခံစားနိုင်လွမ်းရှိကြပါသည်ဥမာအဖြစ်အိုလံပစ်ပွဲတော်အားကစားပွဲများ၌ထိခိုက်ဒဏ်ကျင်မှုများကိုခံစားရတော်လဲပြိုင်ပွဲပြီးဆုံးသည့်အချိန်ပြိုင်ပွဲဝင်ခဲ့ရသောအားကစားသမားများကလေးငယ်တို့ကိုလောကထဲသို့မွေးဖွားပေးရန်နာကျင်မှုဝေဒနာကိုချိတ်မဲ့၍ခံစားနေရသောမိခင်မိမိချင်းမြန်တို့သောအိမ်တော်မိသားစုများ၏စာဝတ်နေရေးထောက်ပံ့နိုင်ရန်အတွက်နာယီပေါင်းများစွာအလုလုလျက်ရှိတော်သူထိုအလုံးတို့နေဖြင့်နာကျင်ပင်ပန်းမှုဝေနာကိုသိရှိပြီးဖြစ်ကြပါသည်သို့တော်လည်းမြင့်မြတ်သောရည်ရွယ်ချက်များရှိကြသဖြင့်သူတို့သည်ပျက်စီးကြရှုံးခြင်းမရှိဘဲရဲရင်ချင်းပုံသက်သည်များဖြင့်တည်ရှိနေကြခြင်းကိုတွေ့မြင်နိုင်ပါသည်ထိုကြောင့်ဤဆောင်ငယ်ဥတီချက်ရည်ရွယ်ချက်ကိုအောက်ပါတိုင်းဖော်ပြလိုပါသည်နံပါတ်1ဤကဘာပေါ်တွင်ဆင်းရဲဒုက္ခများအဘယ်ကြောင့်ရှိနေရပါသနည်းနံပါတ်2ဒုက္ခဝေဒနာခံစားခြင်းမှမြည်သည့်အကျိုးရလက်ကိုရနိုင်ပါသနည်းနံပါတ်3ကဘာပေါ်ရှိမကောင်းမှုများနှင့်ဝေဒနာများကိုဖျားသခင်သည်မြည်တို့ဖြစ်ရှင်ဆောင်ရွက်ခြင်းပြုပါသနည်းသင်နေဖြင့်ရင်ဆိုင်တွေ့ကြုံရသောဒုက္ခဆင်းရဲများကြောင့်ပျက်စီးဆုံးရှုံးလျက်ခါသည်မှုများအမျက်ဒေါသဖြစ်ခြင်းများရှိနေကောင်းရှိနေပါလိမ့်မည်။သင်အားဤဆောင်ငယ်လေးမှဒုက္ခဝေဒနာခံစားခြင်းနှင့်ဆက်လျင်၍အမြင်သည့်ရှုထောင့်အသည့်ကိုပေးပါလိမ့်မည်။သင်သည်လည်းမျောလင်းခြင်းသည်ဟုသောခံစားချက်မိမိကိုယ်ကိုမိမိစိတ်ချယုံကြည်မှုရှိလာခြင်း၊တန်ဋိဌံချမှတ်ခြင်းစသည့်အသည့်သောစိတ်ထားစိတ်လှုပ်ရှားပြောင်းလဲခြင်းများနှင့်ပြေဝမှုရှိလာပါမည်။ဒုက္ခဆင်းရဲခြင်းများကြားထဲမှပင်သင်သည်ဝမ်းမြောက်ခြင်းကိုခံစားရပါမည်။နံပါတ်3မကောင်းမှုအလုံးကိုဘုရားသခင်မှခွင့်ပြုထားတော်မူခြင်းဖြစ်လျင်ဘုရားသခင်သည်ကောင်းမြတ်သောဘုရားသခင်ဖြစ်နိုင်ပါတော်မူလား။ကျွန်ုပ်တို့သည်ဤကမ္ဘာလောကကြီး၌ရှိနေသောမကောင်းမှုများနှင့်စိတ်ဆင်းရဲခြင်း၊စိုးရိမ်ခြင်းစသောပြင်းထန်လာသည့်စိတ်ဒုက္ခရောက်ရမှုများကိုတွေးတောဆင်ခြင်သုံးသပ်ကြသောအခါမလွဲမသေးပင်ကျွန်ုပ်တို့စိတ်ထဲမှာကောင်းမြတ်တော်မူသောထာဝရဘုရားသခင်ကဒီလောက်မကောင်းမှုများကိုဘာကြောင့်ခွင့်ပြုထားတော်မူပါသလဲဟုမေးခွန်းထုတ်၍စုံစမ်းလိုခြင်းရှိလာမည်ဖြစ်ပါသည်။ဤမေးခွန်းသည်ဘုရားသခင်ကိုအပြစ်ပုံချရာရောက်သွားပါသည်။ဘုရားသခင်မာမင်းချက်ဟုလည်းဆိုရာရောက်နေပါသည်။
ဖျားသခင်၌တောင်းဝန်ရှိ၍ကျွန်ုပ်တို့၌တောင်းဝန်မရှိသကဲ့သို့ဖြစ်နေပါသည်ဖျားသခင်ကိုအပြစ်ပုံချပြီးမိမိတို့အနေဖြင့်ကိုလွတ်ယုံခြင်းပင်ဖြစ်ပါသည်ဤချင်းလေးကိုတမန်ကျမ်းစာ၌ဖော်ပြချက်အရာကြည့်ပါကကိုယ်ပြချာနာသောရှင်းလင်းချက်ကိုတွေ့ရပါမည်တမန်ကျမ်းစာ၌ထာဝရဖျားသခင်ကလူကိုကောင်းစွာဖန်ဆင်းတော်မူကြောင်းရေးထားပါသည်ယနေ့တွေ့ရှိနေရသည်ဆိုး၍မကောင်းသောလူများမဟုတ်ပါထာဝရဘုရားသခင်ကအာဒံနှင့်ဧဝကိုဖန်ဆင်းတော်မူစဉ်ကသူတို့အားအခြားမိသည့်တရားကိုမျှပေးတော်မူခြင်းမပြုသောလွတ်လပ်စွာတွေးခေါ်ဆုံးဖြတ်နိုင်ခွင့်ကိုပေးတော်မူခဲ့သည်ဤဒီမှာလူ၌သာရှိသောအရေးသွေးဖြစ်သည်ဆိုလိုသည်မှာအာဒံနှင့်ဧဝနှစ်ဦးတို့သည်ဘုရားသခင်စကားကိုနားထောင်၍လိုက်နာစီရန်ပြုလုပ်ထားသောစိတ်ယုံများမဟုတ်ကြောင်းပင်ဖြစ်သည်သူတို့တို့သည်အရှင်သခင်အားစိတ်ရောကိုယ်ပါအစီကံဟန်ဆောင်သောအစီကံကြုံများလည်းမဟုတ်ပါအာရန်နှင့်ဧဝါတို့သည်အခြားသတ္တဝါများကဲ့သို့လည်းမဟုတ်ပါအာရန်နှင့်ဧဝါတို့သည်မိမိတို့၏အလိုဆန္ဒအလျောက်ဖျားသခင်ကိုချစ်ရနှင့်စကားတော်ကိုနားထောင်ရန်လွတ်လပ်စွာရည်ချေဆုံးဖြတ်နိုင်ခွင့်ရရှိထားသူများဖြစ်ကြပါသည်ဖျားသခင်ကိုမိမိတို့ကချစ်ချင်းယုံကြည်ထား၍ယုံကြည်ခြင်းရှိကြသည်ထိုကဲ့သို့သောစွမ်းရည်မျိုးသည်သူတို့နှစ်ဦးတွင်အပြုသဘောရှိသကဲ့သို့အပြက်သဘောဆောင်သောစွမ်းရည်တုံ့ပြန်မှုလည်းရှိလာနိုင်သည်သူတို့နှစ်ဦး၌လွတ်လပ်စွာချစ်နိုင်ခွင့်စကားတော်ကိုနားထောင်ခွင့်ရှိသကဲ့သို့မုန်းတီးနိုင်ခွင့်ပုန်ကန်နိုင်ခွင့်လည်းရှိပါသည်ဖျားသခင်သည်အဘဲကြောင့်များနှုတ်ဆက်နေတော်မူပါသည်ဟုကျွန်တော်တို့သည်စောဒကတတ်ခြင်းအရေးဆိုခြင်းများပြုလုပ်ကြသည်ဤကဲ့သို့လွတ်လပ်ခြင်းမျိုးပေးထားတော်မူခြင်းသည်ကျွန်ုပ်တို့အတွက်အလွန်အန္တရာယ်ကြီးခြင်းကိုဖျားသခင်သိတော်မူဘူးလားဤများလောက်ကြီးမားသောခွင့်မျိုးကိုကျွန်ုပ်တို့လက်လန်းမိရာ၌ထားပေးတော်မူခြင်းသည်ဖျားသခင်မိုက်မဲရာမကြဘူးလားဟူသောမိကုံများကိုလည်းမေးစရာဖြစ်နေပါသည်ကျွန်ုပ်တို့ရရှိထားသောလွတ်လပ်ခြင်းနှင့်ဆိုင်သည့်သဘောထားကိုကြည်နှင့်ထာဝရဖျားသခင်အားစန့်ကျင်၍အရေးဆိုခြင်းဖျားသခင်ဆုံးဖြတ်ချက်ကိုစန့်ကျင်ခြင်းသည်မြည်သည့်အနှစ်သာရအမြတ်မရှိသည်ကိုတွေ့ရှိနားလည်မည်ဖြစ်ပါသည်များသောအားဖြင့်ကျွန်ုပ်တို့သည်လွတ်လပ်ခြင်းကိုအပြုသဘောဖြင့်နားလည်ခံယူထားကြသည်ထို့ကြောင့်ကျွန်ုပ်တို့သည်မိမိစီးပွားရေးလွတ်လပ်ခွင့်တွင်ယက်တည်မှုပေးကြသည်ပညာရေးနှင့်အလောက်ကံရရှိရေးတွင်ခံစားခွင့်များရရှိရန်ကျွန်ုပ်တို့လိုလားတောင်းတမျှော်မှန်းကြသည်ထို့သို့မျှော်မှန်းခြင်းမှာလူများသည်မိမိဘာသာမိမိတို့ဘဝရည်တည်မှုတွင်ဉာဏ်ပညာနှင့်ဖန်တီးနိုင်မည်ဟုယုံကြည်ကြသောကြောင့်ပင်ဖြစ်သည်။အနုပညာရှင်အသစ်များသည်တီထွင်မှုအသစ်များကိုပြုလုပ်၍ရှေးကျနေပြီဖြစ်သောနည်းစနစ်များကိုစွန့်ပစ်လိုက်ခြင်းကိုကျွန်ုပ်တို့ကောင်းကြီးဩဝါပေး၍လက်ခံကြသည်။ထာဝရဘုရားသခင်ကမူစစ်မှန်သောလွတ်လပ်ခြင်းကိုပေးတော်မူလို၍ကျွန်ုပ်တို့ကိုဖန်ဆင်းတော်မူစဉ်ကတည်းကလွတ်လပ်သောဆန္ဒနှင့်ဖန်ဆင်းခြင်းကိုပြုတော်မူပါသည်။တို့ရရင်ကျွန်ုပ်တို့သည်ဘုရားသခင်ဉာဏ်တော်နှင့်ပေးတော်မူသောပြည့်ညတ်တော်များကိုနားမထောင်ဘဲစန့်ကျင်ရန်ရွေးချယ်ခဲ့ကြသည်ထိုရွေးချယ်မှု၏အကျိုးရလဒ်မှာယနေ့ကျွန်ုပ်တို့မြန်မာ၌တွေ့မြင်နေရသောဒုက္ခနှင့်နာကျင်မှုတွင်သာခံစားနေရသောကဘာပင်ဖြစ်သည်စာဖတ်ပရိသတ်ချုပ်သည်ကျွန်ုပ်အားအေရင်ဥယျာဉ်ထဲမှအာရန်နှင့်ဧဝရုဤမွေးလှည့်စားမှုခံရသောရှင်ယောင်ဖြစ်ပျက်ကြောင်းကိုကျွန်ုပ်တို့ယုံကြည်မှုပြောနေတာလားဟုကက်ကွက်ခြင်းပြုကောင်းပြုပါလိမ့်မည်မမာသည်ဤနေရာတွင်ကျွန်ုပ်ဆိုလင်ဤစားကိုအမိုက်တောင်းထဲသို့ပစ်လိုက်ခြင်းစိတ်ဖြစ်လာပေမည်တို့ရရင်ဂျေစုပြု၏ကျွန်ုပ်တင်ပြမည့်အကြောင်းအရာများကိုပြီးဆုံးသည့်အထိတင်ပြခွင့်ပြုစေလိုပါသည်သင်သည်ဝေဒနာများခံစားလျက်ယုံကံနေခဲ့ရကြောင်းကျွန်ုပ်သိပါသည်သင်ဒေါကနှင့်ပင်ပန်းမှုကိုကျွန်ုပ်နားလည်ပါသည်ဘူပင်ဒေါကများထဲမှာအချို့သောသူများကဤမကောင်းမှုများကိုဖျားသခင်ကပင်ဖြစ်စေသည်ဟုထင်မြင်ခံယူကြခြင်းသို့မဟုတ်ဖျားသခင်ဆိုတာတကယ်မရှိပါဘူးဟုဆုံးဖြတ်ချက်ချလိုက်ခြင်းမျိုးကိုပြုကြပေမည်။သင်နေဖြင့်အထက်ပါခံယူဆုံးဖြတ်ချက်မျိုးကိုမချမှတ်ရသေးမည်။တရားမျှတမှုရှိစေရန်ဤကိစ္စကိုဖျားသခင်ရှိတော်မြင်ပတ်မှာပြန်၍စဉ်းစားဆင်ခြင်မှုပြုလျင်ပို၍ကောင်းမွန်သင့်တော်မည်မဟုတ်ပါလား။ထို့ကြောင့်ရှေးဆက်၍စာမျက်နှာနည်းကံကိုဖတ်ရန်ဝန်မလေးပဲဖတ်ပြီးမှသင်ကိုယ်တိုင်မြည်သူမှန်သည်မှားသည်ကိုဆုံးဖြတ်စီလိုပါသည်ဟုတ်ပါသည်ဖန်ဆင်းရှင်သည်ဖြစ်လာနိုင်ွယ်ရှိသောအန္တရာယ်ကိုသိမြင်တော်မူပါသည်သို့တော်လည်းဖန်ဆင်းရှင်သည်ကျွန်ုပ်တို့အားလွတ်လပ်ခြင်းပေးမည်ဆိုရင်ဖြစ်ပေါ်လာနိုင်ွယ်ရှိသောနာခံမှုမရှိခြင်းကိုလည်းခွင့်ပြုရန်လိုအပ်လာသဖြင့်ခွင့်ပြုတော်မူခြင်းဖြစ်ပါသည်
ဤချက်ချောင်းတင်ဒေါသဖြစ်နေသည်ကိုကျွန်ုပ်သိပါသည်ကျွန်ုပ်ကိုယ်တိုင်ပင်ထုံနေတူဖြစ်ပါသည်ကျွန်ုပ်အနေဖြင့်ဖန်ဆင်းခြင်းကိုအခြားတစ်မျိုးသောနည်းလမ်းဖြင့်ဖန်ဆင်းတော်မူခဲ့ရင်ကောင်းမည်ဟုသောဆန္ဒမျိုးရှိခဲ့ပါသည်သို့သောဘုရားသခင်ဉာဏ်တော်အဖြစ်အမှန်တကယ်တွေးခေါ်နိုင်စွမ်းရှိသောလူသားကိုဤကဲ့သို့ဖန်ဆင်းတော်မူရမည်ကိုသိတော်မူသည်ကျွန်ုပ်တို့ကဘုရားသခင်အားအပြည့်တင်စကားဆို၍ဤကဲ့သို့ကျွန်ုပ်တို့ကိုဖန်ဆင်းခြင်းမပြုသင်ဟုပြောလိုစိတ်ရှိကြပါသည်သို့တော်လည်းဘုရားသခင်ကဤကဲ့သို့ဖန်ဆင်းတော်မူခြင်းမပြုခဲ့ရင်ကျွန်ုပ်တို့လူသားများအားလုံးသည်ဆက်ယုံများကဲ့သို့ပင်ဖြစ်နေကြပြီဖြစ်သည်ဤကဲ့သို့ဖြစ်ခြင်းကိုလည်းမြေသူတူတယောက်ကမှနှစ်သက်လိုလားမည်မဟုတ်ပါကမ္ဘာလောကကြီးတွင်ရှိနေသောဒုက္ခဝေဒနာများနှင့်မကောင်းမှုများအတွက်အမှန်တကယ်တာဝန်ရှိသူများမှာကျွန်ုပ်တို့ကိုယ်တိုင်ပင်ဖြစ်လေသည်ဖျားသခင်သည်ဘုံများကိုထုတ်လုပ်သူမဟုတ်ပါလူများနဲ့မျိုးများပေါ်သို့ဘုံကျဲချခြင်းမျိုးကိုမပြုလုပ်ပါလူသားများကသာပြုလုပ်ခြင်းဖြစ်ပါသည်စားနေရိတ်ခါတီးနှံလုံလောက်စွာစိုက်ပျိုးခြင်းမပြုနိုင်အောင်ဖျားသခင်ကစိုက်ပျိုးမည်များကိုအလွဲသုံးစားမပြုလုပ်ပါလူများ၏တကူကောင်းဆိုင်၍မိုင်မဲသောဆုံးဖြတ်ချက်များကြောင့်အာဟာရတက်ချို့တက်ရခြင်းနှင့်အစာငတ်မှုခေါင်းပါခြင်းပေများပေါ်ပေါက်လာလျက်ရှိသည်ဘုရားသခင်သည်ကလေးသူငယ်များကိုနှိပ်စက်ညှဉ်းပန်းခြင်းမပြုပါဘုရားသခင်သည် AIDS ရောဂါဗိုင်းရပ်စ်ပိုးများကိုကူးစက်စေတော်မူခြင်းမဟုတ်ပါလူသားများကြောင့်သာဖြစ်ပါသည်ဘုရားသခင်သည်ယခုရှိနေသောမရေမတွက်နိုင်သောအပြစ်မျိုးစုံပြုလုပ်ရန်ဤကိုတီထွင်ပေးထားခြင်းပြုတော်မူပါကျွန်ုပ်တို့ကသာပြုလုပ်နေကြပါသည်ဤကဲ့သို့ကျွန်ုပ်တို့ဝန်ခံခြင်းပြုရန်ဝန်လင်းနေကြသည်တို့ရရင်ကျွန်ုပ်တို့အပေါ်တွင်သာလျှင်အပြစ်တင်စရာရှိပါသည်တဲ့နေဖြင့်လူသားရဲ့ကြာရှုံးမှုအကြောင်းကိုတမာကျန်းစာတွင်ပါရှိသည့်အတိုင်းလက်ခံယုံကြည်နိုင်ရန်ခက်ခဲပေမည်။မျက်မှောက်ကာလ၌လူသည်ပြစ်ဒဏ်ဖြစ်သို့ကြာဆင်းကြောင်းကိုအသက်သေထောက်ထားများဖြင့်ထောက်ခံလျက်ရှိနေကြောင်းကိုတွေ့နိုင်ပါသည်။ငြင်း၍မရနိုင်ပါ။ကျွန်တော်တို့သည်မကောင်းမှုများကိုသာလုပ်နေကြပါသည်။သူတစ်ပါးကိုစာနာထောက်ထားခြင်းမရှိဘဲမိမိကိုယ်ကျိုးအတွက်သာတကူကောင်းဆန်စွာအမြဲတမ်းရှာကြံလုပ်ကိုင်တတ်ကြသည်။ကျွန်တို့သည်မိများပင်ကြိုးစားအားထုတ်စေကမူတစ်ချိန်တစ်ခါမျှအလွန်ကောင်းမွန်သည့်လူနေမှုစနစ်မရခဲ့ဘူးပါကျွန်တို့ဖန်တီး၍လည်းရနိုင်မည်မဟုတ်ပါဘုရားသခင်စကားတော်ကိုအာရဏိအေဝနားမထောင်သည့်အချိန်မှစ၍ဘုရားသခင်ကသူတို့အားဘဝအတ္တသည်ခက်ခဲလိမ့်မည်ဖြစ်ကြောင်းမိန့်တော်မူခဲ့ပါသည်အာရဏသည်သူနှင့်သူ၏မိသားစုအတွက်လုံလောက်မှုရှိရန်ပင်ပန်းစွာအလုပ်လုပ်ရမည်ဧဝသည်လည်းအလွန်ပြင်းပြသောတားဖွာခြင်းဝေဒနာကိုခံစားရမည်။သူတို့သည်အသက်အရွယ်ကြီးရင်သောအခါသူတို့တည်ကြည်ရမည်ဟုဘုရားသခင်ကသူတို့အားမိန့်ကြားတော်မူခဲ့ပါသည်။တည်ခြင်းကိုကျွန်ုပ်တို့ရှောင်ရွေးမရပါ။တည်ခြင်းသည်ကျွန်ုပ်တို့အပေါ်အမှန်တက်ရောက်မည်နောက်ဆုံးသောကြေကွဲဝန်းနေစရာတစ်ခုဖြစ်သည်။တည်ခြင်းကမြေသူတူတယောက်ကိုမျှခြံထားမည်မဟုတ်ပါ။လူတူတယောက်တည်ဆုံးသည့်တိုင်ပေါ်လွင်ထင်ရှားသောတည်တည်တစ်ခုမှာယောက်ျားမိန်းမတို့သည်အပြစ်မကောင်းမှုများနှင့်စွန့်ထင်လျက်ရှိကြောင်းဤလောကကြီးရှိအသက်တာသည်အစာဦး၌ဘုရားသခင်ရည်ရွယ်တော်မူခဲ့သည့်အတိုင်းမဟုတ်တော့ကြောင်းပင်ဖြစ်သည်မကောင်းမှုများအဘဲကြောင့်ဖြစ်ပေါ်လျက်ရှိနေရပါသည်အပိုင်းနှစ်ကိုနောက်တစ်ပတ်မှဆက်လက်ဖတ်ပြပေးတော်မှာဖြစ်ပါတယ်ဝါရဖို့မှထဝေထားသောစာအုပ်ငယ်လေးများကိုအမေမိုင်ဖတ်ရှုနိုင်ပါတယ်။မာယူလိုပါက3989 2965 1112ဖုန်းဖြင့်ဆက်သွယ်မိုင်နိုင်ပါတယ်။